အားလုံးပဲမင်္ဂလာပါရှင်ကျွန်တော်ခုတင်ဆက်ပေးမှာတော့ကုန်းမောင်ခေရာဇဝင်နေရဲ့မှာထင်ရှားကြော်ကြားခဲ့တဲ့အမျိုးသမီးတွေရဲ့အကြောင်းကိုပြောပြပေးသွားမယ်ရာဇဝင်နေကအဋ္ဌိယဆိုတဲ့စီစဉ်မဲ့ဖြစ်ပါတယ်ဒိုင်းခင်ခင်ဆိုတဲ့အမည်နာမဟာကုန်းမောင်ခေကနေဒီကနေ့ခေနှောင်းလူတွေအထိမသိသူမရှိလောက်ထင်ရှားတဲ့သူတယောက်ပါတိုင်းခင်ခင်ဟာတီဘောမင်းနဲ့စူဖီးယားလက်တို့ရဲ့အချစ်ဇလန်းကြောင့်မှထင်ရှားတဲ့ဇက်ရုပ်တစ်ခုဖြစ်ရပ်တည်ခဲ့ပြီးသူမရဲ့ဘဝနီကုန်းကားပဲကုန်းမောင်မင်းဆက်ပြတ်သုံးရခြင်းအကြောင်းတရားအတွက်သူလိုသူလုံးမိကုန်းတွေဖြစ်ပွားစေခဲ့ပါတယ်တိုင်းခင်ခင်ကိုကန်နီမျိုးစားနဲ့မျိုးစားကတော်တို့က1863ခုနှစ်ဝင်းကျင်ကမ်းမှာမွေးဖွားခဲ့တာဖြစ်ပြီးနာမည်အရင်ကခင်ခင်ကြီးလို့ဆိုပါတယ်ဒါပေမဲ့အရွယ်မတိုင်မီမှာပဲမိဘနှစ်ပါးကွယ်လွန်ခဲ့တာကြောင့်ကန်နီမျိုးသားနဲ့အကိုတော်ဆက်သူဒိုင်းအတွင်းဝင်ဥပ္ပိုလ်ကြီးမိသားစုကမွေးစားခဲ့ရကနေဒိုင်းခင်ခင်ရဲ့လူအမည်တွင်လာခဲ့ပါတယ်ခင်ခင်ကြီးဟာရုပ်ဆင်းယူပကလှပပြည့်ပြည့်တဲ့အပြင်တော်လက်တဲ့ကိုဟန်အမူအရာနဲ့ချစ်ဖို့အလွန်ကောင်းတယ်လို့ဆိုပါတယ်။တကုံခင်ခင်လေးရဲ့စာဆိုတော်ဝိထုကြီးတွေကကောက်နှုတ်ချက်မှာဆိုရင်ဒိုင်းခင်ခင်ကြီးဤချောချောင်းလှချောင်းကိုဝိထုဇလန်အရာချီချူဖွဲ့နွယ်ခြင်းမျိုးမဟုတ်လက်ထတော်ကလေးမှီလိုက်သူတိုင်းခင်ခင်ကြီးရဲ့တအံ့တော်ချုံမောပုံကိုယနေ့တိုင်နှုတ်မစိတ်ပြောလျက်ရှိနေကြသေးသည်ဟုရေးသားထည့်သွင်းထားပါတယ်။ဒါကြောင့်လေတီဘောဘရင်ရဲ့ရာစာပိတိကဘိသိက်သုံးမင်္ဂလာမှာနဝရက်ကိုပါစီချဲထားတဲ့ငွေဖလားကိုကင်ဆောင်မှုအတွက်အပြစ်၆ပါးကင်းစင်တဲ့ကညာစင်ကိုရွေးချယ်တဲ့နေရာမှာခင်ခင်ကြီးကအရွေးခံခဲ့ရပါတယ်။အဲဒီနောက်မှာတော့နမ်မရော်စူဖျန်လက်ကခင်ခင်ကြီးရဲ့ရီမွန်နဲ့အနေထိုင်ကိုသဘောကျနှစ်ချိုက်တာကြောင့်အပြူရောအဖြစ်ခေါ်ယူလိုက်ပါတော့တယ်။အဲ့လိုခေါ်ယူပြီးလိုက်တဲ့နောက်စူဖျားလက်နာမှာခါစားတဲ့အပြူတော်တွေအလုံးနဲ့မမထင်ထင်ရှားရှားအလှပိုနေတဲ့ခင်ခင်ကြီးကိုတီဘောဘီရင်ကသဘောကျနှစ်ချိုက်သွားခဲ့ပါတယ်ဒီလိုနဲ့မိဖွားပြီးစားသမီးတော်လေးကိုအကြောင်းပြပြီးစူဖျားလက်ရဲ့အဆောင်တော်ကမခွာဘဲခင်ခင်ကြီးကိုရှူစားပါလေတော့တယ်ဒါပေမဲ့တဖြည်းဖြည်းနဲ့ဆွဲလန်းစိတ်ပူလာတာကြောင့်တီဘောဘီရင်ဟာကျွန်ရင်းနှစ်ယောက်ဖြစ်တဲ့မောင်မောင်တုံနဲ့မောင်ဖေငယ်ကိုအကူအညီတောင်းပြီးခင်ခင်ကြီးကိုအရှာယူခဲ့ပါတယ်။မောင်ဖေငယ်ဟာမိမိတိတ်တကူချစ်နေရတဲ့သူကိုဒီဘောမင်းကမျက်စိကျတဲ့အခါရှင်နာနာနဲ့ပဲသခင်စီဆက်သခဲ့ရပါတယ်။ခင်ခင်ကြီးကလည်းငယ်စဉ်တည်းကအတူတူကြီးပြင်းခဲ့ရတဲ့အကူတော်မောင်ဖေငယ်အပေါ်တော်တော်လေးတန်ရုံးစဉ်ကြီးလွန်းလာကြောင်းအကူပြောသမျှနာခံရင်ရွှေနှန်းရှင်တီဘောမင်းရဲ့လက်တွင်ဝစ်ဆင်းခဲ့ပါတယ်။နောက်ဆုံးမှာတော့18နှစ်အရွယ်မိမပြိုလေးခမညာတီဘောဘရင်ရဲ့အရှူးအရာတွေကြားရှင်မုံမျောပါခဲ့ပါတော့တယ်။အချစ်စိတ်မောနေတဲ့ခင်ခင်ကြီးဟာအရှင်နမ်မတော်ဖရာရဲ့ဓာသွားထက်တီဘောဘရင်ရဲ့အပြုံးကိုပုံမှုတတ်မှတ်သူဖြစ်နေခဲ့ပါတယ်။ယောက်ျားလေးများနဲ့ဝတ်စားပြီးရွှေနှန်းရှင်ကိုခိုးကြောင်ခိုးဝဲအနေအထားနဲ့တွေ့ရလဲမညိုညင်ခဲ့တဲ့သူပါအသည်းနှစ်အောင်ချစ်လွန်းလို့မောင်မောင်ဖုံးဖျားနာမှာကိုလုတ်တော်ကလေးအဖြစ်နဲ့ပဲခါစားပါရစေလို့ငိုကြွေးခဲ့တယ်လို့ဆိုပါတယ်နမ်မတော်စုဖျားလက်ကမယုံသင်္ကဖြစ်လို့တီဘောဘရင်နဲ့ခစ်ကြကွေကွင်းရတဲ့အခါမှာလေရွှေသည်းမဖို့ကြေကွဲတာတငုံငုံနဲ့ရေခဲလို့ခင်မီအေးတာမို့ရင်ကိုရော်ရီတွေးလှဖျားဆိုပြီးတေးထက်တပြံများဆက်တာခဲ့ပါတည်း။တီဘောဘရင်ကလည်းအသက်ကလေးရငယ်ငယ်နှုတ်ရည်ကြွကြွနဲ့ချစ်စပွဲနေတတ်တဲ့ခင်ခင်ကြီးကိုအလိုမျက်နှိုးရှာပါတယ်။ဒါပေမဲ့တစ်ဖက်ကလည်းဓာတ်ထက်လာတဲ့စူဖျားလေးရဲ့အမျက်မှန်ကရှိနေလို့ရှင်ဘရင်ဖြစ်နေပါလျက်ခင်ခင်ကြီးနဲ့နှီးရဖို့အရေးကိုလျှို့ဝှက်သည့်ထက်လျှို့ဝှက်အောင်ကြံဆောင်လို့ခက်ခဲပင်ပန်းစွာအထောက်ခဲ့ရပါတယ်။ဒါပေမဲ့ဘလို့ပဲပြီးရပါစေအမှန်တရားကဘူးပေါ်တယ်လို့ပေါ်လာလေးရှိစမြဲမို့တနေ့မှာတော့အနောက်ဘက်ပန်းခုံတော်မှာကြည်နူးနေကြတဲ့
။တိဘောဘရင်နဲ့ဒိုင်းခင်ခင်ကိုစူဖျားလက်တရာလက်ပူးလက်ချက်ဖမ်းမိပါတော့တယ်။ဒီခါမှာအမျက်ဝင်းဝင်းကြောက်နေတဲ့စူဖျားလက်ကဟဲငါလင်နဲ့မတင်ကားတာကြာပြီငငယ်ရရွယ်နဲ့အကြံကြီးလာပါလားမိခင်ကြီးရဲ့ဆိုပြီးစပင်ကိုစောင့်ဆွဲလို့တွန်းလဲကလဲကျသွားတဲ့ဒိုင်းခင်ခင်ရဲ့တင်မောက်ကန်ကြောက်ဖြစ်လိုက်ပါတော့တည်းဒါပြင်စူဖျားလက်ကရှင်မြင့်အရှင်ဖြစ်တဲ့တီဘောဘရင်ကိုလည်းမကြားဝမနာတာစကားလုံးနေနဲ့စော်ကားပြောဆိုနေရကြောင်းတီဘောမင်းကမခံမရနိုင်ဖြစ်လာပြီးလက်သုံးတော်ဓာတ်နဲ့ထရွှဲပါတော့တယ်ဒါပေမဲ့မင်းသားဘဝရဲ့တီဘောမင်းကိုတီကျွမ်းလာခဲ့တဲ့စူဖျားလက်ဟာကြောက်ရွံ့ဟန်လုံးဝမရှိပဲမေတီနာသားကများလူဘဝလို့ရာရာတတနန်းတင်ပေးထားတာဘသူလဲတတိယဇန်းမလို့ပြောဆိုလိုက်ပါတယ်တီဘောမင်းတယောက်ချစ်တဲ့သူရဲ့ရှေ့မှာစော်ကားခံလိုက်ရတာကြောင့်ရှက်စိတ်ခံမြင့်စိတ်တွေရှုံးကြွာလာပြီးစူဖျားလက်ကိုလှန်နဲ့ထိုးမယ်ကြံရွယ်လို့နောက်ကနေအတင်းလိုက်ပါတော့တယ်ဒီလိုအခြေအနေတွေကြောင့်မှခင်ခင်ကြီးတရားငိုကြွေးရုံသာတက်နိုင်ခဲ့ပါတယ်အကိုဖြစ်သူမောင်ဖေငယ်ကတပတ်ခါရက်ရာစာမှာမြောင်နန်းဆန်မိဖုရားအဖြစ်မြောက်စားမယ်လို့ရွှေနှန်းရှင်ကမိတ်လိုက်တယ်မဟုတ်လားခင်ရဲ့အိမ်တော်မှာလဲမိဖုရားနဲ့သက်ဆိုင်ရာအတုံးဆောင်တွေကိုရွှေနှန်းရှင်အမိန့်နဲ့ပဲအကိုတို့တွေပြင်ဆင်ပြီးကြပြီပဲဒါမျိုးထပ်မဖြစ်တော့ပါဘူးကွယ်တိတ်ပါခင်ကြီးရဲ့ဆိုပြီးချုံမော့ကအိမ်ကိုသာပြန်ခေါ်လာခဲ့ပါတယ်ဒိုင်းခင်ခင်ရဲ့မိဘတွေကစူဖျားလက်အန်ရဲကိုကြောက်လာကြောင်ရှောက်တင်တဲ့အခါတီဘောမင်းကသူတာဝန်ယူကြောင်တကယ်လို့ဒိုင်းခင်ခင်အပေါ်စူဖျားလက်ကအန်ရဲတစုံတရာချရောက်စေခဲ့ရင်သူဟာထီးနှံကိုလက်လွတ်ဆုံးရှုံးစေပြီးတိုင်းပြည်ပြတ်ပါစေကြောင်ဂတိသစ္စာကျိန်ဆိုခဲ့ပါတယ်ဒါပေမဲ့အဖြစ်အပျက်တွေအလုံးဝထင်သလိုဖြစ်မလာခဲ့ပါဘူးအဲ့ဒီလိုကိစ္စတွေဖြစ်ပြီးသွားတဲ့နောက်မှာတီဘောဘရင်အသေးအံနာမကျန်ဖြစ်ခဲ့ပါတယ်တတိလေမေမျောနေရကနေခေယောင်ကရန်းတွေထအော်တဲ့အထိဝေဒနာသဲလွန်းတာကြောင့်စူဖျားလက်ကသူကိုယ်တိုင်အနီးကပ်စောင့်ရှောက်ခဲ့ပြီးဘရင်အဆောင်တော်ကိုဘသူမှဝင်ခွင့်မပေးခဲ့ပါဘူးဒါအပြင်တီဘောဘရင်ရဲ့ကျမ်းမာရေးကိုအခွင့်ကောင်းယူပြီးမောင်မောင်တုံးနဲ့မောင်ဖေငယ်အပါအဝင်ဒိုင်းအတွင်းဝင်တမိသားစုလုံးကိုဖမ်းဆီးချုပ်နှောင်မှုအမိန့်ချမှတ်ခဲ့ပါတယ်စူဖျားလက်ကရနှောင်မျိုးစားမမောင်တုတ်ကိုထီးနှံအရာရယူရန်ကြံစီမှုနဲ့ဆွဲချက်တင်ပြီးမောင်ဖေငယ်နဲ့ဒိုင်းအတွင်းဝင်မိသားစုကိုပါဒီအမှုရဲတဲ့ကြံရပါအဖြစ်ဆွဲထည့်ခဲ့တာပါနိုင်ငံတော်ရာဇဝတ်မှုအဖြစ်သတ်မှတ်ခဲ့ပြီးတရခန်အားလုံးရဲ့နေအိမ်တွေကိုဝင်ရှာဖို့လည်းခိုင်းစေခဲ့ပါတယ်ဒီအခါမှာဒိုင်းအတွင်းဝင်ရဲ့အိမ်တော်မှာတီဘောမင်းရဲ့အမိန့်တော်နဲ့ချုပ်တင်ပြုလုပ်ထားတဲ့မိဖုရားအတုံးအဆောင်ရွှေတဲ့ပစ္စည်းတွေကိုတွေ့ရှိပြီးတတိယအဖြစ်အမှုကိုခိုင်မာစေကအားလုံးကိုတည်တံ့ချမှတ်ခဲ့ပါတော့တယ်အရင်နောက်မှာတော့ခင်ခင်ကြီးရဲ့မိဘနှစ်ပါးစလုံးကိုကွပ်မျက်ပြစ်လိုက်ပါတယ်မောင်ဖေငယ်ကိုလည်းမိုးကောင်းမျိုးကိုပို့ဆောင်အချင်းချလို့ကွပ်မျက်စေပါတယ်အဲ့ဒီအချိန်မှာခင်ခင်ကြီးဟာတီဘောဘရင်ရဲ့ရှင်သွေးလေးကိုလွှဲထားရပါပြီ။ဒါကိုရိတ်စားမိတဲ့တိုက်တာမင်းကြီးဟာခင်ခင်ကြီးကိုမီးဖွားပြီးရဲ့အထိမတုတ်တင်မှုကွဲဟွက်ထားပေမဲ့လေမအောင်မြင်ခဲ့ပါဘူး။တိုက်တာမင်းကြီးသာမကမဲရောဆင်ဖြူမရှင်ရလဲဘရင်ရင်သွေးကိုပြိတ္တရီဘဝမှာတုတ်တင်ပြင်းရင်မင်းဆက်ပြတ်တဲ့ကြောင်းစူဖျားလက်ကိုဝိုင်းဝန်းတတိပေးခဲ့ကြပါရဲ့။ပုံနှဖြူပုံနှညိုနဲ့ဟူရပညာရှိတွေရလေခင်ခင်ကြီးနဲ့တီဘောမင်းရဲ့ရှင်သွေးငယ်ဟာတားတော်လေးဖြစ်ကြောင်းနောက်ခါထင်းမွေနန်းလျာကိုဆက်ခံနိုင်ပြီးအဲ့ဒီတားတော်လေးရဲ့လက်ထံမှာကုန်းမောင်မင်းဆက်ဟာဖုံးမီနေလာထွန်းတောက်လာမှဖြစ်ကြောင်းကိုနမိတ်ဖတ်ခဲ့ကြပါရဲ့ဒီလိုဟောကြားချက်တွေကပဲတမီးတော်တွေကြီးမွေးထားတဲ့စူဖျားလက်ရဲ့စိတ်ကိုပိုပြီးကြိတ်မနိုင်ခဲမရဖြစ်စေခဲ့ပါရဲ့
ဒါကြောင့်ချစ်သူကိုရောရှာရူအာနာကိုပါအဆုံးရှုံးမခံနိုင်နဲ့စူဖျားလေးရဲ့အတ္တကြီးမှုကိုဘလို့အချင်းအရာကမှစင်နာတနာစိတ်ဝင်လာအောင်မစွမ်းဆောင်နိုင်ခဲ့ပါဘူး စိတ်မြန်လွန်းတဲ့စုဖျားလက်ဟာနားချသမျှစကားအားလုံးကိုညှင်းဆန့်ပြီးကိုဝင်အရင်မာကြီးလွှဲထားရတဲ့ခင်ခင်ကြီးကိုကွပ်မြတ်ဖို့သာတတွင်တွင်အမိတ်ပြီးခဲ့ပါတယ်။ဒါပေမဲ့အံ့ဩဝဲကောင်းတာတစ်ခုဟာနေကောင်းကျမ်းမာလာစားပြုတဲ့တီဘောပြင်းဟာခင်ခင်ကြီးရဲ့အကြောင်းကိုစကားတစ်ခွန်းတောင်မဟာခဲ့မမေးမြန်းခဲ့ပါဘူး။ခင်ခင်ကြီးဟာအချင်းချခံထားရစဉ်တစ်ချက်အောင်လုံးမှာရွှေနှန်းရှင်ရဲ့မျက်နှာတော်လေးကိုသာတခါလောက်ဖူးတွေ့ပါရစေလို့တောင်းဆိုဆန္ဒပြုခဲ့ရှာပါတယ်နောက်ဆုံးအချိန်ထိတိုင်တီဘောမင်းနဲ့တခါလောက်တွေ့ရဖို့ကသာအတနာခံခဲ့ပြီးကံတော်မကုန်ခင်အချိန်မှာသူ့ကိုသစ္စာကျင့်ဆိုတင်ပိုက်ခဲ့တဲ့တီဘောပြင်းကိုရှီမန်းဥချခဲ့ပြီးသစ္စာတွေမဆူးရှစေဖို့မျက်ရည်တွေနဲ့ဆူတောင်းခဲ့ရှာပါတယ်ချစ်ရသူတီဘောပြင်းအပေါ်မြူမုံမြောက်အပြစ်မမြင်တဲ့ခင်ခင်ကြီးရဲ့ချစ်ချင်းမြတ်တာကတော့အံ့ဩဝေရပါပဲဒီလိုနဲ့1882ခုနှစ်ဧပြီလမှာခင်ခင်ကြီးလို့ခေါ်တဲ့ဒိုင်းခင်ခင်ကိုနှဝက်နန်းစားတွေချွတ်စီပြီးဒူးထောက်ဥမော့စီကလဲမျိုးကိုဝရင်တုံးနဲ့ရှိုက်လို့တုတ်တင်ဖြစ်ခဲ့ပါတော့တယ်ဒိုင်းခင်ခင်ဟာလူသားတည်သွားခဲ့ပေမဲ့ဒီကနေ့အချိန်ထိသူမရဲ့ချစ်ချင်းမြတ်တာကြီးမားပုံတွေကြောင့်နာမည်မသေးခဲ့ပါဘူးကုံမောင်ခေရဲ့တမိုင်းထဲမှာဒိုင်းခင်ခင်ကိုပရိသတ်စနစ်နဲ့အာနာရှင်အောက်မှာအချစ်အထွတ်ဘဝတစ်ခုလုံးလှည့်စင်းစတေးခံခဲ့ရတဲ့တနာစပွဲအမျိုးသမီးငယ်ကလေးဖြစ်လူသိများကြပါတယ်ဒိုင်းခင်ခင်ကွယ်လွန်သွားခဲ့ချိန်မှာတော့အသက်19နှစ်အရွယ်ကတည်းကရှိပါသေးတယ်။ဒီအဖြစ်အပျက်ကြောင့်အဲ့ဒီခေတုံးကစုဖျားလက်ကိုလူမုံများခဲ့ပြီးကုန်းမောင်မင်းဆက်ပျက်စီးရခြင်းဟာစုဖျားလက်ကြောင့်လို့လက်ညှိုးထိုးခဲ့ကြပါတယ်။ဒီဆွဆွဲချက်ဟာမှန်ကန်သည်ဖြစ်စေမှားယွင်းသည်ဖြစ်စေဒိုင်းခေခင်ကတော့ဘရင်အာနာနဲ့စုဖျားလက်ရဲ့ဓာတ်ထမှုအကြားအပြစ်မဲ့တဲ့သားကောင်ဖြစ်ခဲ့ရတာကိုတော့ငြင်းလို့မရနိုင်ပါဘူး။ဒီနေ့တင်ဆက်ပေးသွားခဲ့တဲ့အကြောင်းအရာလေးကတော့ကုန်းမောင်ခေရဲ့ရှုပ်ထွေးမှုတွေကြားရတနာစပွဲအမျိုးသမီးလေးဒိုင်းခင်ခင်ရဲ့ဘဝဆက်ကြောင်းပဲဖြစ်ပါတယ်။နောက်များမှလည်းအခုလိုစိတ်ဝင်စားဖွယ်ကောင်းတဲ့ရာဇဝင်နဲ့အဋ္ဌိယရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်နားဆင်အားပေးဖို့မမေ့ပါနဲ့နော်။နောက်ထပ်အစီအစဉ်များမှာပြန်လည်ဆုံတွေ့ကြပါမယ်။